ဒီဒါမလို့ရစစ်ဆုံးမှာလားဟုတ်ပါအစိုးရကတော့တရုတ်အာကိုလားတမတော်ကတရုတ်အာကိုလားတရုတ်အာကိုရအစိုးရကိုလည်းလီးပဲတဲ့တမတော်ကိုလည်းလီးပဲတဲ့အေးအားလုံးမင်္ဂလာပါဘုံမ၅000ဇာရီရဲ့လောင်မြိုက်တန်ကိုမတင်ဆက်မီပလောဝဒေတာရှိစစ်ကောင်စီတပ်ထံကနေတင်းစီယာမီကဲတဲ့လက်နက်ခဲရန်တွေကိုအေးဘက်ကထုတ်ပြန်လိုက်တဲ့သတင်းနဲ့အရင်ဦးဆုံးတင်ဆက်ပေးချင်ပါတယ်ပလောဝဒေတာအခြေစိုက်စစ်
ဲ့တဲ့လက်နက်ခဲယမ်းနဲ့စစ်အုံဆောင်ပစ္စည်းတွေကို AA ကဒီကနေ့မှဓာတ်ပုံနဲ့တကွာထုတ်ပြန်ထားချက်အရာသိရပါတယ်တချို့ဆိုဘလို့ဆိုလဲဆိုရင်ဟုတ်လားအရင်တော့တက်ချုပ်ကြီးကိုကကောင်းတယ်တမတော်ထောက်ခံတယ်ဆိုတဲ့လူတွေပေါ့ဗျာနော်အဲ့ဒီလူတွေကအခုတမတော်တက်ချုပ်ကြီးကိုကတဲ့ဟိုဆဲဆူပြီးတော့ဟုတ်လားအထူးသဖြင့်ပြပကလူတွေပေါ့နော်ပြပကအာပြပကျွန်တော်ပြောပါတယ်ဒီလူတွေကသဘောထားမယိုးဘူးဒီလူတွေကမိတ်ဆွေရောင်ဆောင်တာတဲ့ရန်သူတွေအဲ့တော့စောပါထူတို့အဖွဲ့တွေပေါ့ဗျာစောပါထူတို့မောင်စိုးတို့တော့အဲ့ဒီလူတွေတိုက်ခိုက်နေချိန်မှာတော့ဟုတ်လားအာကျွန်တော်တို့ဘယ်လိုပြောမဆိုတော့တမတော်ကြီးကတက်ချုပ်ကြီးကဆုံးနေသွားပြီတမတော်ကြီးကစစ်ဆုံးသွားပြီပေါ့ဗျာဆုံးနေပြီဟာဆက်တော့ဆုံးနေတော့မောင်စိုးကဒီမလားပြည်ပါလားဗျာတော့မောင်ဖင်လန်ကဖင်လန်ကမောင်စိုးတို့နော်အဲ့တော့ရှိရင်တက်လာတော့ဖင်လန်ကမောင်စိုးတော့ခင်ဗျားရှိရင်တက်လာမဆက်တော့ဘူးလားခင်ဗျားမဆက်ဘူးလားနော်အေးမဆက်ပါဘူးမချိနဲ့ကျွန်တော်နဲ့နော်ကျွန်တော်လိုက်ပါခင်ဗျားတက်ရင်လည်းလာတက်နော်ခင်ဗျားတို့တော်တော်ဆိုးတဲ့လူတွေနော်ဖင်လန်ကမောင်မောင်ဆိုးဆိုတဲ့ကောင်နော်အဲ့တော့ခင်ဗျားတို့ကအရင်တည်းကဟုတ်လားနိုင်ငံတော်ကိုတိုက်ခတ်ခဲ့တဲ့အကြမ်းဖက်သမားတွေပဲနော်အဲ့ဒီကနေမှခင်ဗျားတို့ဖင်လန်နိုင်ငံကိုရောက်သွားတာနော်ဖင်လန်နိုင်ငံကိုရောက်သွားပြီးတော့ချင်းချင်းတိုက်ခတ်ကြတာတို့ရဲ့ပဋိပယ်ဟုတ်လားတမတော်ကိုပဲထောက်ခံသလိုတချုပ်ကြီးကိုပဲထောက်ခံသလိုဟိုပထမပိုင်းကတော့အဲ့လိုလုပ်ပြီးတော့နော်တမတော်ထောက်ခံသူတွေကိုခင်ဗျားတို့ကစီယုံတယ်စီယုံပြီးတော့အခုခါမှာတော့ဟုတ်လားကဗျာတမတော်ကြီးကပဲစစ်ဆုံးနေပြီเนาะတချုပ်ကြီးလည်းအသုံးမချဘူးเนาะတချုပ်ကြီးလည်းထွက်ဟုတ်လားတမတော်လည်းစစ်ဆုံးနေပြီဟုတ်လားဆုံးနေပြီသူခင်ဗျားလည်းဒီလိုက်ပြောတယ်ခင်ဗျားတို့ဆုံးနေပြီเนาะဟိုအမှန်တကယ်ပြောတာတော့အချက်သိတာမရှိတော့ဘူးဟမ်မိမလည်းခင်ဗျားတို့ပြောနေတာတမတော်ကြီးဘာဖြစ်လဲကျွန်တော်မလုပ်ရတာမရှိဘူးဘာလဲအခုတော့ဒီဆောင်ကောင်းနေเนาะအဲ့ဒီအတေးကစိုက်ွားရအမှန်တထုထိုးနှက်ချက်တွေဗျာเนาะအဲ့တော့တမတော်ကဘယ်လိုလုပ်ပြီးဆုံးပါလဲစစ်ဆုံးပါလဲเนาะအခုချိန်ဒီပြိပိတ်နေတယ်ဗျာဒီတာတချို့ကတော့ဆောက်ခွာလာရုံနဲ့ခင်ဗျာဒီတနိုင်ငံလုံးကတမတော်ကဘယ်လိုလုပ်ပြီးစစ်ဆုံးပါလဲဗျာเนาะဒီနိုင်ငံရဲ့အကျယ်ဝန်းဒီနိုင်ငံရဲ့ဒေတာဟုတ်လားခင်ဗျာပလက်ဝါကနေဆောက်လာရုံလောက်ကကနေဆောက်လာရုံနဲ့ဟုတ်လားဒီနိုင်ငံကြီးတမတော်ကြီးတခုတော့စစ်ဆုံးပါလားခင်ဗျာမောင်စိုးเนาะမောင်စိုးခင်ဗျာတကယ်လူတွေဗျာခင်ဗျာတို့ကဟုတ်လားခင်ဗျာတကယ်ကိုဟုတ်လားအတူတူပဲဗျခင်ဗျားတို့ကပူပြီးသတ်တာငါခင်ဗျားတို့ကပူပြီးသတ်တယ်နော်ပူခင်ဗျားတို့ကတကယ်ကိုပူပြီးတော့ဗျာခင်ဗျားအဲ့လိုမျိုးမောင်မောင်ဆိုးခင်ဗျားအကြည့်တွေကျွန်တော်တို့ကအရင်တည်းကကြိုသိတယ်နော်ခင်ဗျားတို့မောင်ခင်ဗျားတို့စောပါထူလို့ဆိုတော့ဘယ်လိုလူမျိုးတွေလဲဆိုတော့ပြန်ပြီဘုံမတိုက်ကြည့်ကြအရင်တည်းကသိတယ်နော်ခင်ဗျားတို့ကမိတ်ဆွေရောင်ဆောင်ထားတဲ့ရန်သူတွေဆိုတာနော်အဲ့လောက်ကြီးခင်ဗျားတို့ကိုရတော့မဟုတ်ဘူးဗျာနော်မောင်ဆိုးစီတက်လာနော်နော်ခင်ဗျားပြောနေစေရင်ကောင်းနေလို့ဘဝကိုနော်โอ้บลูมะตําบรอมะซิซုံးนี่แหละปုံซะโลပြောเลยชုံးเนี่ยแหละซิซုံးว่ามาตําบรอบรอมะซิไม่ชုံးชုံးเนี่ยแหละเนาะงาไม่ย้ายหนีมูว่ะเนาะไอ้หนูตะนี่เฉิงซิล่ะไม่รู้ပြောปုံเลยอ่ะเนาะดีลောက်ไก่ลောက်กะปลาหม่าลောက်กะชกกว่าอยู่เนี่ยดีตําบรอเนี่ยซิซုံးมาล่ะว่ะอโซย่าก็เตยอกอาโกล่ะตําบรอก็เตยอกอาโกล่ะเตยอกอาโกเนี่ยอโซย่าก็เลยลีเว้ยแท้ๆตําบรอก็เลยลีเว้ยแท้ๆเตยอกอาโกก็โลลีเว้ยแท้ๆเออเนาะပြောနေน่ะไม่ยอกไหนอะล่ะเว้ยเนาะเนเช่อะล่ะเนเช่นี่ล่ะဒီလိုမိုင်းရည်နေတယ်ခင်ဗျမိုင်းရလာဟုတ်လားဖားဖားလိုက်လာတန်းလည်းတန်းလိုက်မကြတော့ဘူးမကြတော့ဘူးလီရောက်လို့ပဲအာကိုတမတော်ကလည်းအာကိုအဆူကလည်းအာကိုလူမမဆက်တယ်လားအလုံးမကမင်းဟာလားမင်းကဘာဖြစ်လို့ငါတို့ကဆစ်ဆုံးငါတို့ဘယ်လိုမှမဆုံးဘူးကငါတို့အကုန်လုံးသိခါမตุยตุยนี่ผิดเนี่ยใช่ๆจะมุปีบาจุจุมางางารออติกามางารอบรอมาไม่ชอบกูมันชั้นออกตัวได้งารอนิมาตัดมาบรอมาไม่ชอบกูหมองซุมินตีเว้ยซิซอดะมินละပြောเลยตัดชอบจุไปกูยีละมินซอกลงบ่กูว่ะดีจะไปนี่ละสีลงนี่ย้อนมามินหมองซุมินสกามินซิซอดีပြောเลยมินนี่มาบิมินละแกဘောမနေပြီးတော့ please ဆက်ဆက်စီစီလေးလောက်ဘောမနေတိုက်ကုန်ကြပြီဘောမနေငါတို့ဆက်ရကြအောင်မင်းတို့စောပါထူတို့သတို့စောတို့အကောင်လုံးအဲ့ဒီကောင်လေးလုံနေတာဘောမအကောင်အားတန်းသွားဘောမအားလုံးစားမြား